มิงลาวะถ้าจะมองมันเนี่ยก็คือ BFF กดบอกน้องวีมีเดียที่อะไรกดซีซั่นแค่ไหนเพื่อไปเออเดี๋ยวจะเดี๋ยวก็ต้องตีเลยสุราลีเนี่ยอินเทอร์วิวเลยมีก็เลยลบไปแล้วมาลุชินทุกคนสามนะအတိတ်တွေကိုပြန်လှန်ကောက်ရမယ်ဆိုရင်ကျွန်တော်တို့ရတယ်အရင်လဲကြာတယ်ဘယ်နဲ့ဘယ်နဲ့ဘယ်နဲ့စာရည်လဲသူနှစ်ချီတွဲလောင်းရွယ်တရားဆိုတော့လေငယ်တဲ့တရားပါဆိုငယ်တဲ့တရားမဟုတ်ဘူးသားတော်ကြီးနေပြီအဲ့တရားကနှစ်ချီတွဲလောင်းမပြောက်သေးရလားစီးနေအိမ်မှာမိသားစုဝင်တစ်ယောက်ရှိတယ်ရမ်းလွယ်ရမ်းလွယ်ရမ်းလွယ်တွဲလိုက်ခဏလေးဟိုအဖွားရည်ပဲမပါဘူးအဖွားရည်ပဲမပါဘာမြင်လားရှိတယ်ချောက်ရောက်ချောက်ရောက်ဘယ်သူလဲပြောပါမတ်ထထောမတ်ထဝင်ပြီးတော့ဟောညီမလေးအဲပြီးတော့အကိုပြီးတော့အဖေအမေဒါလေးတော်လိုက်တာငါညမလို့လာမနေဟောဘာလဲသူ့လိုရလဲအဲ့ကြောင့်ကချမ်းနဲ့တွေ့ရတယ်ဟုတ်ကဲ့ဟုတ်တာအဲကျွန်တော်ရဲ့အင်ဂျီဆိုက်ငငယ်တော့ဆိုက်လာအခုဆိုက်လာတော့အခုဆိုက်အခုဆိုက်ခါလေရှိုးလိုက်အောင်လက်ဆိုက်哎你不要再买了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 买哈哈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 哈对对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 body body เอ๊ะบ่ได้เนี่ยมามาบ่เว้ย body size เลยชูตาจิ๋มซอมเนี่ยไม่ติแม้คำมาเล้ดิโอไลฟ์ไม่ฉิดโลโลจ้องแม่ออกပြောเองเลยจ้ะว่าตะดาม้าออกပြောเองเนี่ยทุกอย่างโซเดช6ก็တော့ว่ะโอ้26 mission failed we'll go next timeจะจ๋าไม่ๆๆกูเปล่าแล้วซะเนาะเปล่าเลยนะถ้าไม่36 36 36 36เออๆ36 36 39 39 39โอ้โหไม่เจอเลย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 มาเลยโหมันมันได้มั้ยคันมันได้อืมมาเลยมาเลยไปเจอเลยโอเคโอเคအဲ့ကျကျွန်တော်ဘဲချိန်မှာမစ္စတာဂူဂိုင်ဆူရခဲ့ရတယ်အဲ့တော့တော့တော့မမှတ်မိပဲဘာဖြစ်လို့သူ့လာတယ်ဆူရပွဲဆူဆူပေးဝဲသူကိုမိတ်ကလိမ့်ပေးရတာလေအဲဇော်ဂျီတာကရလေ yes ဒါပေမဲ့ဘဲချိန်မှာလေဘဲချိန်ဆိုတော့ဟိုဘဲဘယ်နှခုနဲ့ yes အဲ့ကန်မဟိုးစိတ်မှာလောက်တာအဲ့ဒါကြီးမပြောနဲ့ဘယ်နှခုနဲ့အဲ့တော့သူစားစင်းတာသမီးသားရုံနေဟိုဘယ်နှခုနဲ့လောက်တာလဲ2014 2014မင်းဒီလာမင်းဒီရအောင်မဲတရားဝင်နဲအောင်မင်းကကြည့်ဟိုချက်ချင်းဆိုချက်ချင်းဆိုစဉ်းစားလိုက်တယ်နဲ့တိုက်ပေါ့ပါ
ကောက်အနေမောင်းလားအမြန်မောင်းလားဟိုအိဇော်ကြီးတက်ပြီးမောင်းလာတော့ကျက်သွားတယ်ဘူးဘူးအမြန်မောင်းလားကောဒီအမြန်မောင်းလားမှန်တယ်မှန်တယ်အမြန်မောင်းလားအချူကံစကီးတော့မပြောဘူးကိုယ်ညက်မမကြိုက်တဲ့ကောင်လေးပုံစံဘယ်လိုပုံစံမျိုးလဲโอเคโอเคแล้วเดี๋ยวพี่ต้องไปมั้ยวะแต่เย็นมีมีอ่ะป่ะดิมามาหมดอ่ะฮะช่องกูก็อยู่ใจดําหมดช่องกูก็อยู่ใจหูโอ้ยโหดิโหดจ้าโหดจ้าอินเดียอินเดียเสียอ่ะอะเมนูจ้าไอ้นูโหซีไปจะเสียนะซีไปใส่ได้กางเล็บโหดคุณน่ะคันมากูใส่จ๋าเปลี่ยนมาเปลี่ยนมาถ้าจ๋าเปลี่ยนအမကြီးကောင်လေးပုံစံကတစ်ခါပြေးသွားတယ်အုံနောက်ရှိတဲ့ကောင်လေးပုံစံကိုနောက်ရှိတဲ့ကောင်လေးဘယ်လိုပြောလဲဘယ်လိုပြောလဲမကြည့်လိုက်ဘူးလို့ကြည့်မိရဲ့အရင်ချင်းအရင်ပြူးဆိုင်ဟုတ်လေအုံနောက်အကုန်ရှိရလေအုံနောက်မရှိရင်ဟာလာဟင်းဟာအုံနောက်ရုပ်အုံနောက်ထည့်ထားတဲ့လူအများကြီးပဲဥမာနဲ့လို့ဟာအော်ဒီကဟိုကိုအရန်ချစ်ပြီးရန်ပြူးဆိုင်လို့ရှင်ချောချောမချောချောပူပူရှိရှိပိပိဝါဝဖြူဖြူမဲမဲကိုအရန်ချစ်ပြီးရန်ပြူးဆိုင်ကိုအရန်ချစ်โอเคโอเคကျွန်တော်တို့ရော MTV ပထမဆုံးရိုက်တယ်ကျွန်တော်တို့ရော MTV နဲ့ရိုက်တယ် Rider ဟိုတူကလေးပင်စင်ပေးတင်နေပြီလားဒီမှာတော့ Rider ရဲ့ Rider ကိုစေးပါဆိုတဲ့သချင်းညာအဲ့ဒါဟိုချွေနှပန်ဖျားမှာရိုက်တာအညာကနေပါချောက်ရတာဖြောင်းဆိုကြွေးကလေးခတ်သွားဟိုလွယ်သွားတယ်အိမ်နမဲနော်နေလားအဲ့မှာချိန်လုံးခေါ်နေရနော်နေလားအဲ့လိုမိမ့်မယ်ဆိုတော့သိတယ်အိမ်နမိမ့်မယ်ဆိုတော့သိတယ်ဩသိတယ်ဗောပတ်ဖို့ရတယ်လေဒီအိမ်မှာမျက်စိနောက်လောင်ဝင်ထွက်နေပြီးတော့အိမ်မှာတစ်ချိန်လုံးခေါ်နေနမိမ့်ဟိုမေ့နာမည်ဖယ်လာတယ်နာမည်ခဲမေးပါအောင်သူပေါ့ဟိုးတိတိလားတိတိဆက်ပေါ့သူတယောက်နမိမ့်ပေါ့သူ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 ခေါ်လေပေါ့သူမေ့နေလားပါကူမေးပူလာမေးပါကျွန်တော်ကြိုက်တဲ့အစားအစာတော့အကြိုက်ဆုံးအစားအစာမှာအကြိုက်ဆုံးတစ်ခုပဲရှိအပ်တယ်ဆေးလိုက်တာဟုတ်လားဟုတ်လားဟုတ်လားဘူးအေးတူဆေးလိုက်တော့ No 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 အဲဘူးရဲ့ဆေးမမို့လေဖိမုံလေဘာလဲလူမလူမနေလူမနေနော်ဆရာရှင်ရဲ့ဖူးဆိုတာဘိမုံလို့ပြောတာ तू ကြိုက်တာဘိမုံမဟုတ်အဲအများကြီးပြောနေတယ်ကြာစံကျ No ဟုတ်ရှိဟုတ်လားဟုတ်လားလက်ဖက်တော့လက်ဖက်အရေးကြီးတာလေကိုတည်ရလားငါနိုင်နေနေတာချင်းတရားသူသတိမထားဘူးအနာပါဒီအနာကြံလို့ပါဆိုလက်ကိုဖက်ပြမှာမဟုတ်တာဟုတ်ကဲ့ပါအဲ့တော့ထပ်လို့လည်းမေကွန်းနဲ့လည်းမေးပြီးွားပါပြီအဲမမမမလည်းထုတ်ချင်တာလည်းထုတ်ပြီးွားပါပြီအဲ့တော့အဲဒီလိုပြမျိုးမမမထုတ်ပြလားဘယ်လိုနိုင်လို့နိုင်အောင်ပါလို့ဒီလိုထုတ်မယ်အဲ့တော့ကိုလည်းဒီလိုမျိုးဂိမ်းဆော့ဆိုတော့အိမ်မှာလည်းကိုယ့်ကိုပြသက်ကြည့်လဲဒါအပြောဆော့ကြည့်ဆော့လို့ရရပါတော့အဲ့တော့နောက်ပတ်တင်မှာလည်းဘယ်ဆယ်လဘယ်ဆယ်လဘရီတီရကိုချစ်တဲ့နေ့ပြရရှင်တွေကဒီလိုမျိုးလာဆော့ကြပါတော့ကြောင့်ကြောင့်ဘယ်လိုသိထူးကြမလဲကြောင့်ကြောင့် block ခင်ကြလို့ဘယ်လိုသတ်အားပေးပါဦးဟုတ်ကဲ့ဆက်ကြည့်ပါဦး